ဒီနေ့ဒီဇင်ဘာလ19ရက်နေ့လွန်ခဲ့တဲ့အပတ်ကဒွါရသင်္ကဟလေ့လာခဲ့တယ်ဒွါရ6ပါးတဲ့နော်စကုဒွါရသောတာဒွါရခန္ဓာဒွါရစိတ်ဝါဒွါရကာယဒွါရမနောဒွါရဆိုပြီးတော့အဲဒီဒွါရ6ပါးမှဖြစ်တဲ့စိတ်တွေပြီးတော့တခါဒွါရမှလွတ်တဲ့စိတ်တွေစသဖြင့်လေးလာခဲ့ပြီ။အဲ့တော့ဒီနေ့နောက်သင်္ကဟာတစ်ခုပေါ့အာရမဏသင်္ကဟာဆိုတာကိုလေ့လာကြရအောင်။အာရမဏဆိုတာဗမာလိုပြန်လိုက်တော့အာယုံပေါ့။ပါဠိစကားအာရမဏဗမာစကားအာယုံနဲ့အာယုံဆိုတော့ဘာလဲ။နော်အာယုံဆိုတော့ဘာလဲတဲ့တခါတခါကျတော့လေအင်္ဂလိပ်လိုလေးပြန်ပေးလိုက်ပြန်ပေးတာကပို့ပြီးတော့ရှင်းတယ်နော်အာယုံကို object အဲ့တော့မျက်စိနဲ့သံတုံးတစ်ခုကိုမြင်နေဆိုအဲ့ဒီအမြင်ခံရတဲ့ပစ္စည်းကိုအာယုံလို့ခေါ်တယ်နော်နားနဲ့ကြားတယ်အကြားခံရတဲ့ပစ္စည်းအတန်ပေါ့လေသူ့ကိုအာယုံလို့ခေါ်တယ်စသဖြင့်စိတ်နဲ့ကြံလိုက်တယ်စိတ်ထဲရရင်ကြံလိုက်တယ်အဲ့ဒီအကြံခံရတဲ့တခြားပစ္စည်းတစ်ခုခုနော်အဲ့ဒါကိုအာယုံလို့ခေါ်တယ်အာယုံဆိုတဲ့အာရမဏဆိုတဲ့ပါဠိစကားရဲ့အဓိပ္ပာယ်ကဘာလဲဆိုတော့နှစ်မျိုးရှိပထမတစ်ခုကတော့ဘာလဲဆိုတော့စိတ်လာပြီးတော့မွေ့လျော်ရာဌာနဒီလိုအဓိပ္ပာယ်ရှိတယ်အခုခေတ် amusement park ဆိုတာမျိုးလို့ပေါ့ဟုတ်လားအဲ့ park ကြီးသွားတာဟာဗာလဲအပန်းဖြေဖို့သွားတာအဲမွေ့လျော်ဖို့သွားတာပျော်မွေ့ဖို့သွားတာထို့တူပဲအာယုံဆိုတာတဲ့စိတ်ရဲ့ပျော်မွေ့ရာဖြစ်တယ်နော်ဒီအဆင်းမကြည့်ကြည့်လေနော်အဆင်းကြည့်လိုက်ရင်ဟိုဟာလေးကြည့်ခြင်းဒီဟာလေးကြည့်ခြင်းဟုတ်တယ်မလားကိုကြည့်ခြင်းနဲ့အဆင်းလေးပါဆိုရင်ကိုကမွေ့လျော်နေတာနော်ဒါကြောင့်မို့စိတ်တို့လာပြီးတော့ပျော်မွေ့ရာဖြစ်တဲ့ဝတ္ထုပစ္စည်းကိုဘာလို့ခေါ်လဲအာယုံလို့ခေါ်တယ်နောက်တနည်းကတော့မိတွယ်ရာဆိုတဲ့အဓိပ္ပာယ်ရှိနော်အကယ်၍မတန်မဆွမ်းတဲ့လူတစ်ယောက်ရှိမယ်ဆိုရင်သူဟာတောင်ဖွေးထောက်ပြီးတော့ရင်လည်းသွားရမယ်နော်ကြိုးတန်းကြိုးတန်းထိုင်ပြီးတော့ကြိုးကိုကန်ပြီးတော့ရင်လည်းပဲလမ်းလျှောက်ရမယ်အဲ့ဒီလိုတောင်ဖွေးတို့ကြိုးတန်းတို့ဟာဒီမဆွမ်းတဲ့ပုဂ္ဂိုလ်ကိုကူညီထောက်ပံ့တယ်လို့ပဲဒီအာယုံတွေကစိတ်ကိုကူညီထောက်ပံ့တယ်ဆိုလိုတာတော့ဗာလဲဒီအာယုံတွေရှိနေလို့စိတ်ကဖြစ်တာเนาะအာယုံမရှိဘူးဆိုရင်စိတ်ပေါ်နိုင်မှာလားမပေါ်ဘူးเนาะဒါကြောင့်မို့စိတ်ဟာအမြဲတမ်းအာယုံရှိတယ်အာယုံနဲ့ကင်းပြီးတော့ဘယ်တော့မှမဖြစ်ဘူးဒါကြောင့်မို့စိတ်ဤမှီတွယ်ရာဖြစ်တော့ကြောင့်လည်းပဲဒီပစ္စည်းတွေကိုအာယုံလို့ခေါ်တယ်နော်ဒါကြောင့်မို့ဒီအာယုံဆိုတာ ਨੇ ဟိုမနဲ့နေထွက်အာယုံတက်တယ်ဆိုတာ ਨੇ မရောကြနဲ့နော်အဲ့ဒါကတစ်မျိုးအဲ့ဒါကအမှန်ကအာယုံမဟုတ်ဘူးလူတွေကအာယုံလို့ခေါ်နေလို့အယုံနော်ဒါမလို့ဗမာစကားကျတော့အာယုံတက်တယ်အာယုံတက်တယ်လို့ပဲခေါ်နေကြတယ်မှန်တော့ပါဠိစကားမှာအမှာရေးချမပါဘူးအယုံအဲ့တော့ခုဟာကအာယုံဒါကြောင့်မို့အာယုံဆိုရင်ပါလေစိတ်ဤမွေ့လျော်ရာဖြစ်တဲ့ပစ္စည်းနော်သို့မဟုတ်ပါလေစိတ်ဤမှီတွယ်ရာဖြစ်တဲ့ပစ္စည်းလို့ဒီလိုအဓိပ္ပာယ်ရှိတယ်အဲ့ဒီအာယုံပေါင်းဘယ်လောက်ရှိသလဲတဲ့အာယုံတွေကတော့အများကြီးပေါ့နော်ဒါပေမဲ့လို့အမျိုးအစားအားဖြင့်အာယုံတွေကိုခွဲလိုက်တဲ့အခါကျတော့အာယုံ6ပါးရှိတယ်တဲ့နော်ဒီနေ့ပြထားတဲ့စာရွက်မှာဟိုဇယခွက်ရဲ့အောက်မှာကြည့်လိုက်အာယုံ6ပါးဆိုတာတွေ့လေပထမပါတဲ့တော့ရူပါယုံတဲ့နော်ဗမာစကားဆိုတော့ယူပါယုံပေါ့လေဟုတ်လားပါဠိလိုဖတ်တော့ရူပါယုံရူပါယုံဆိုတာပါလေတဲ့အဆင်းကိုခေါ်လို့ခေါ်တယ်တဲ့နော်မျက်စိနဲ့မြင်နိုင်တဲ့ဝိထုကိုအဆင်းလို့ခေါ်တာနော်အဆင်းဆိုတာဒီမြင်နိုင်တဲ့ရုပ်တရားတစ်မျိုးအင်္ဂလိပ်လိုပြန်တော့ဒါကိုကာလာလိုလည်းပြန်တယ်။နော်အမှန်ကတော့အဲ့ဒီအယောင်ကိုမြင်တာမြင်တာကဒီပုံတန်ထန်တို့ဘာတို့ကအမှန်ကမြင်တာမဟုတ်ဘူးစိတ်နဲ့ကြမ်းယူပါ။နော်
အခုနေလူတယောက်မြင်တယ်လို့ပြောတော့လူကမြင်တယ်မဟုတ်ဘူးအမှန်တော့လူမှရှိတယ်အဆင်းကိုမြင်တာအဆင်းမြင်ပြီးတဲ့နောက်မှာဒီလူတကောင်ကြီးလုံးကိုစိတ်ကပေါင်းစုပြီးတော့အာဒါလူပဲဟိနော်ဒါမိန်းမပဲဒါယောက်ျားပဲစသည်ဖြင့်အဲ့ဒီလိုသိတာအမှန်တော့အဲ့ဒီလူပေါ်မှာဒီနဲ့အဆင်းကိုပထမဆုံးစမြင်တာအဲ့လိုမြင်အပ်တဲ့ဝတ္ထုပစ္စည်းကိုဘာလို့ခေါ်လဲအဆင်းလို့ခေါ်တယ်နော်ရူပါယုံလို့လည်းခေါ်တယ်အဲ့လူတယောက်ကိုမြင်လိုက်တဲ့ဆိုတော့အဲ့ဒီရူပါယုံရဲ့တီဟာဖြစ်တဲ့ခန္ဓာကိုယ်ကြီးလည်းမြင်တယ်လို့ဆိုရတာပေါ့လေနော်မှန်ကတော့အဲ့ဒါကပညာဖြစ်တော်ရည်ကြတော့အဲ့ဒီအဆင်းသက်သက်ဒိဋ္ဌိဆိုရင်ဒါပရမနောက်တစ်ခုကဘာလဲတဒ္ဒါယုံတဲ့နော်တဒ္ဒါယုံဆိုတော့ဗါလဲအတန်နားနဲ့ကြားနိုင်တဲ့အာယုံနားနဲ့ကြားနိုင်တဲ့ဝတ္ထုပစ္စည်းကိုတဒ္ဒါယုံလို့ခေါ်တယ်နော်အဲဗမာတွေကတော့တရားယုံလို့ပဲဥစဉ်တို့ဗမာကအလွန်ပေါ့တယ်ဟုတ်လားဒီလုံးစင်ကိုလုံးစင်လို့မဖတ်ချင်ကြဘူးနော်တတ္တာယုံနဲ့အဲအတန်ကိုတတ္တာယုံလို့ခေါ်တယ်ဒါအတန်အမျိုးမျိုးပဲရှိတယ်အပြင်ပကနော်ဗဟိတအပြင်ပအတန်ရှိတယ်မိမိအခုစကားပြောတဲ့ဝစီပေဒဆိုတဲ့အတန်လည်းရှိတယ်ဘာပဲလို့အတန်ပဲဖြစ်ဖြစ်နားနဲ့ကြားနိုင်တဲ့အတန်မှန်ရင်တတ္တာယုံပဲနော်မိုးချိန်တန်ကြရတယ်တတ္တာယုံပဲဟုတ်လားလူစကားပြောတန်ကြရတယ်တတ္တာယုံပဲမော်တော်ကားတန်ကြရတယ်တတ္တာယုံပဲလေမြန်တန်ကြရတယ်တတ္တာယုံနောက်တစ်ခုကပါနော်ကန္တာယုံနဲ့ဟာကန္တာဆိုတာအနတ်ကန္တာယုံဆိုတာဒါကြောင့်မို့နှာခေါင်းနဲ့သိနိုင်တဲ့ဝတ္ထုပစ္စည်းပေါ့နော်အဲ့တော့ဗာလဲအနတ်ပေါ့ကောင်းတဲ့အနတ်ဆိုးတဲ့အနတ်အာဒီအစင်းလည်းကောင်းတဲ့အစင်းဆိုးတဲ့အစင်းအတန်လည်းတူတူပဲရှိတာပေါ့အနံ့ကိုကန္တာယုံလို့ခေါ်တယ်နောက်တစ်ခုကဘာလဲရတာယုံတဲ့နော်ဗမာလူအရတာလို့ခေါ်တဲ့ဟာပေါ့ချိုးတယ်ချင်းတယ်နော်ခါတယ်ဖန်တယ်စက်တယ်ဟုတ်လားဒီလိုအရတာမျိုးကိုဘာလို့ခေါ်လဲရတာယုံနော်သုံးဖို့လဲဗမာလူခေါ်ရင်လဲရတာယုံပေါ့လေနော်နောက်တစ်ခုကတော့ဘာလဲพุทธบายุงเนี่ยเนาะพุทธบะဆိုတာအတွေ့အထိကိုခေါ်တယ်အဲ့တော့ခန္ဓာကိုယ်နဲ့တွေ့အထိလို့ရတဲ့ပစ္စည်းမျိုးကိုဘာလို့ခေါ်လဲพุทธบายุงအခုမိမိကိုယ်နဲ့ကျန်းနဲ့ထိနေတယ်เนาะကော်စောနဲ့ထိနေတယ်အဲ့ဒီအထိတွေ့ရပါတော့พุทธบายุงเนาะအိမ်ကြီးနဲ့ကိုယ်နဲ့ထိနေတယ်เนาะအဲ့ဒီအိမ်ကြီးမှာရှိတဲ့ဒီရုပ်တရားကဘာလဲพุทธบายุงပေါ့ဟုတ်လားအဲ့ဒီพุทธบายุงเนี่ยခန္ဓာကိုယ်နဲ့တွဲလိုက်မယ်နော်အဲ့လိုအတွေ့အထိကိုဖုတ်ထပ်ပါယုံလို့ခေါ်တယ်ဒါကသိအရေးမကြီးအောင်မခိုင်းရင်သေးဘူးဟောဓမ္မယုံကြတော့ခက်တယ်ဦးဇနုဗမာကအရေးမကြီးဘူးဗမာကတော့ဟိုပါဠိကိုနောက်လိုက်ပြီးတော့ရူပယုံတတယုံခန္ဓာယုံနဲ့လှုပ်ထားလိုက်တော့အရေးမကြီးဘူးအင်္ဂလိပ်လိုပြန်တဲ့ခါကျတော့ဓမ္မယုံဟာတော့ခက်တယ်ဦးဇနုတော့မပြန်ဘူးနော်အင်္ဂလိပ်လိုပြန်လိုက်ရင်ဘာဖြစ်သွားလဲဆိုတော့လွဲမှာအတိမှားသွားနိုင်တယ်သူတို့က mental object လို့ဒီလိုပြန်တယ်နော်ဒါသိမကြည့်ကြအောင် mental object ဆိုတော့စိတ်ရဲ့အာယုံလားဒါမှမဟုတ်စိတ်ဖြစ်သောအာယုံလားနော်စိတ်ရဲ့အာယုံလို့ပြောရင်တခြားရူပါယုံစသည်လည်းစိတ်ရဲ့အာယုံပဲဟောအဲ့ဒါကြတော့လည်းပဲကျေလွန်းသွားပြန်စိတ်ဖြစ်တဲ့အာယုံဆိုရင်တော့လေစိတ်တင်မကဘူးဓမ္မယုံထဲမှာတခြားဟာတွေကပါသေးတယ်နော်အဲ့ဒါကြောင့်မို့ဒီဓမ္မရမဏဆိုတော့ပါဠိပုဒ်ကိုအင်္ဂလိပ်လိုပြန်နိုင်ဖို့မဖြစ်နိုင်ဘူးဒါကြောင့်မို့ဟိုဓမ္မ object ပဲဒီလိုပဲပြန်တော့တယ်နော်ဟိုရှေ့ဟာတွေကတော့ visible object audible object odorous object sensitive object tangible object အဲ့လိုပြန်လို့ရဓမ္မယုံကတော့မတတ်နိုင်ဘူးကောင်းပြီဓမ္မယုံဆိုတာဘာတွေလဲတဲ့ဒါနားလည်ထားဖို့အရေးကြီးတယ်ဟောဓမ္မယုံဆိုတာဘာတော့ညာဘက်ကဖတ်လေစမ်းပတ္တာဒယုံ၅ခုတဲ့ဒါတွေအခုနားမလည်သေးဘူးလို့အတားမှတ်တာနော်ဟိုနောင်ယုတ်ပိုင်းလေးလာပြီးတဲ့ခါကျနားလည်လိမ့်မယ်နော်ပတ္တာဒယုံ၅ပါးဆိုတာအမှန်တော့မျက်စိအကြည်ဓာတ်နားအကြည်ဓာတ်နော်နှာခေါင်းအကြည်ဓာတ်ရှာအကြည်ဓာတ်ကိုယ်အကြည်ဓာတ်အဲ့ဒါကိုပတ္တာဒယုံ၅ပါးလို့ခေါ်တယ်အဲ့ပတ္တာယုံ၅ပါးကိုလည်းပဲဓမ္မယုံလို့ခေါ်တယ်ဒါရင်မကသိဘူးဗာတဲ့တော့ဒုက္ခမယုံ16ပါးနော်ဒါရင်တော့မှနားလည်လိမ့်မယ်ဟုတ်လားအခုနားမလည်နိုင်ဘူးယုံထဲမှာဟိုတိမ်မွေ့တဲ့ယုံရှိတယ်ကြမ်းတမ်းတဲ့ယုံရှိတယ်နော်အဲ့ဒီတိမ်မွေ့တဲ့ယုံတွေကိုဒုက္ခမယုံလို့ခေါ်တယ်
သူခုမှသာတိမ်မွေ့တာကိုဆိုလို့ရနော်ဟိုဗမာပြည်မှာဟိုကာရခုံနာဆိုတာဒီတော့သူခုမှအမှုပညာနဲ့လုပ်နေကြတာဟုတ်လားအဲတိမ်မွေ့တဲ့အတတ်ပညာလို့ဆိုလိုတာပေါ့လေနော်သူခုမှယုတ်တဲ့အဲသူခုမှယုတ်က16ပါးရှိတယ်တဲ့အဲ့ဒီဒုက္ခမယုတ်ကိုလည်းပဲဓမ္မယုံလို့ခေါ်ရတယ်။ပြီးတော့ဟောစိတ်89ကိုလည်းပဲဓမ္မယုံလို့ခေါ်ရတယ်။စိတ်တသိက်52ကိုလည်းပဲဓမ္မယုံလို့ခေါ်ရတယ်။နိဗ္ဗာန်ကိုလည်းပဲဓမ္မယုံလို့ခေါ်ရတယ်။ပညာကိုလည်းပဲဓမ္မယုံလို့ခေါ်ရတယ်။နော်ပညာဆိုတာကတော့ကိုဒီအပေါင်းအစုဖြစ်သွားတဲ့အခါမှာပညာဖြစ်သွားတာပဲ။နောက်ပြီးတော့အခေါ်အဝေါ်ကိုလည်းပဲပညာလို့ခေါ်တယ်။လူလို့ပြောလိုက်ရင်ဒါပညာ။နော်ယုံနံလို့ပြောလိုက်ရင်ဒါ ਪਰ မတ်ဟာလူလို့ဆိုလိုက်ရင်ပညာအဲ့တော့ပညာဆိုလောကမှာပေါ်အလုံးကိုမြားတယ်နော်ရှိရှိသမျှမြင်ရသမျှအကုန်လုံးပညာကြည့်ဟုတ်လားစကားနဲ့ပြောနေသမျှစကားလုံးတွေဒါတွေကပညာဒီမှာကြတော့ကိုကတိုင်းပညာစသည်ဖြင့်လာလိမ့်မယ်နော်ဒါပါတော့အဲ့ဒါပညာအဲ့ဒီဟာအာလုံးကိုဘာလို့ခေါ်လဲဓမ္မယုံလို့ခေါ်တယ်ဒါကြောင့်မို့အာယုံ6ပါးတို့မို့အာယုံ6မျိုးရှိတယ်နော်ပြန်ပြီးတော့ဆိုလဲစမ်းပါရူပါယုံတတ္တယုံဂန္ဓာယုံရတယုံဖုထဘယုံဓမ္မယုံအေးဓမ္မယုံကြတော့အကျဉ်းများသွားတယ်နော်ကောင်းပြီအဲ့ဒီလိုရူပါယုံတတ္တယုံစသည်ဖြင့်ခွဲခြားတဲ့အပြင်အခုဒီအာရမဏသင်္ဃဟမှာဘယ်လိုလဲခွဲခြားအောင်မလဲဆိုတော့ကိုအောက်မှာဖတ်လိုက်ရင်ကာမအာယုံနော်ကာမအာယုံလို့ပြောလိုက်ရင်ဘာလို့နားလည်ရမလဲကာမစိတ်54စေတသိက်52ယုတ်28အဲဒီသုံးမျိုးကိုဘာလို့ခေါ်မလဲကာမအာယုံလို့ပြောလိုက်မယ်ခေါ်လိုက်မယ်နော်နောက်တစ်ခုကတော့ဘာတော့မဟဂုတ်အာယုံတဲ့နော်မဟဂုတ်အာယုံဆိုတာဘာတော့မဟဂုတ်စိတ်28ပါးနဲ့စေတသိက်35ပါးပြီးတော့ပညာအာယုံဆိုတာကပညာ28ပါးရှိတယ်ဒါလည်းနောက်မှနားလည်လိမ့်မယ်ဒါပဲလို့လောကုတ္တရာအာယုံဆိုတာကလောကုတ္တရာစိတ်ရယ်လောကုတ္တရာစိတ်6ခုရယ်စေတသိက်36ခုရယ်နိဗ္ဗာန်ရယ်နော်ဟောနောက်တစ်ခုကဘာလဲတော့ကာလဝိမုတ်တဲ့ကာလဝိမုတ်ဆိုတာကာလ3ပါးမှလွတ်တယ်လို့ဆိုလို့တယ်ဒွါရဝိမုတ်ဆိုတာဒွါရမှလွတ်တာဟုတ်တယ်မလားကာလဝိမုတ်ဆိုတာကာလ3ပါးမှလွတ်တယ်ကာလ3ပါးမှလွတ်တယ်ဆိုရင်ပစ္စုပန်လည်းမဟုတ်ဘူးအတိတ်လည်းမဟုတ်ဘူးအနာဂတ်လည်းမဟုတ်ဘူးနော်အဲ့ဒီပစ္စုပန်အတိတ်အနာဂတ်မဟုတ်တဲ့တရားတွေကိုကာလဝိမုတ်တရားလို့ခေါ်တယ်အဲ့ဒီကာလဝိမုတ်တရားဟာဘာတွေလဲလို့ဆိုရင်နိဗ္ဗာန်နဲ့ပညာနိဗ္ဗာန်ဟာရှိတော့ရှိတယ်နော်ပရမတ္ထအပြင်ရှိတယ်ဒါပေမဲ့လို့ဟိုဖြစ်တည်ပြည့်ဆိုတဲ့သုံးချက်မရှိဘူးသိဆန်းနိဗ္ဗာန်နော်ဟိုတတ်တော်တဲ့အနေနဲ့ကရှိတယ်လို့ပြောလိုက်ရင်အဲ့ဒီဖြစ်တည်ပြက်နဲ့ရည်တော်တော်ပြီးတော့မြင်တတ်တယ်။ဒါနဲ့တော်တော်ကြည့်တတ်တယ်။အဖြစ်ရှိရင်အပြက်ကရှိရမယ်။ဒါရှောင်လို့ကိုမရအောင်လောကတဘာဝ။ဟုတ်လား။ဒါကြောင့်မို့နိဗ္ဗာန်ဟာအဖြစ်ရှိတာမဟုတ်ဘူး။သို့သောသူ့တဘာဝအလိုက်အမြဲတည်ရှိတယ်နော်။အဲ့ဒါကြောင့်မို့နိဗ္ဗာန်ဟာအတိတ်ကနိဗ္ဗာန်ပဲအခုပစ္စုပန်နိဗ္ဗာန်ပဲအနာဂတ်နိဗ္ဗာန်ပဲလို့ပြောလို့မရဘူး။ဘယ်တော့မှရှိတယ်အခုတော့မရှိဘူးနောက်တော့ရှိလိမ့်မယ်စသဖြင့်ပြောလို့မရဘူးကာလနဲ့သုံးသက်ပြီးတော့ပြောလို့မရဘူးဒါကြောင့်မို့နိဗ္ဗာန်ကိုကာလဝိမုတ်လို့ခေါ်တယ်ပညာဆိုတာကလည်းပဲဒီတန်းပဲအမှန်ကတော့ပညာဆိုတာဟာဥပ္ပတိပင်အဖြစ်ဖြစ်တည်ပြက်အဖြစ်အထင်အရှားရှိတာမဟုတ်ဘူးလူတွေကခေါ်ဝေါ်သုံးဆွဲနေတုန်းမှသူရှိတယ်လို့ထင်ရတာလူတွေကမခေါ်ဝေါ်တော့ဘူးမသုံးဆွဲတော့ဘူးဆိုသူကြောက်တယ်လို့ဖြစ်တော့တာနော်ဟောအနှစ်တရာလောက်မြုပ်နေပြီတော့တကြကြက်လူတွေကပြန်သုံးလိုက်ပြီဆိုပြန်ပေါ်လာသလိုဖြစ်ပြန်ရောဝေါ်ဟာတာဆိုဟုတ်လားအေးဒါကြောင့်မို့ပညာဆိုတာဟာလည်းပဲရှိတယ်လို့မဆိုရအောင်နော်ဥပ္ပတိပင်အပြင်ရှိတယ်လို့မဆိုအောင်အဲ့လိုမဆိုရတဲ့အတွက်ကြောင့်မို့ပညာကိုလည်းပဲအတိတ်ပဲပစ္စုပန်ပဲအနာဂတ်ပဲလို့မဆိုရဘူးဒါကြောင့်မို့သူပညာကိုလည်းပဲဘာလို့ခေါ်လဲကာလဝိမုတ်နော်ကာလ၃ပါးမှအလောဒါဖြင့်သူတို့ကကာလဝိမုတ်ဖြစ်ရင်ရှေ့ကကာမအာယုံဟုတ်လားမဟဂုအာယုံပင်းလောကတာမပင်ကာမအာယုံနဲ့မဟဂုအာယုံဆိုရင်တော့ကိုပစ္စုပန်တိဏကရှိလိမ့်မယ်နော်တခါတလေစိတ်ကပစ္စုပန်ကိုအာယုံပြုတယ်နော်ပစ္စုပန်
အာယုံကိုအာယုံပြုတယ်တခါလေအတိတ်ကိုအာယုံပြုတယ်တခါလေအနာဂတ်ကိုအာယုံပြုတယ်ကောင်းပြီဒါကအာယုံအမျိုးမျိုးခွဲလိုက်တယ်နောက်ထပ်အများကြီးခွဲရတယ်ရှိသေးတယ်သို့တော့တော့လောက်ပြီးတော့လောက်ဆိုရင်အစတစ်ခေါက်မှာအကုန်လုံးလျှောက်လုံးနေရှုပ်ကုန်တယ်နော်ဂိုင်းအဲ့ဒါပြီးတော့မှအာယုံနဲ့အာရမဏိကဆိုတာကိုလေ့လာရမှာအာယုံနဲ့အာရမဏိကဆိုတာဘာလဲဆိုတော့အာယုံပြုတ်တတ်တဲ့တရားကိုအာရမဏိကလို့ခေါ်တယ်ဒီမှာထည့်မရေးလိုက်ဘူးအဲ့ဒါနော်အာယုံအပြုခံရတဲ့တရားကိုအာယုံလို့ခေါ်တယ်။ဘယ်ဘက်ကအာရမဏိကညာဘက်ကအာယုံပဲအမှန်ကတော့ဟိုအာယိချရဲ့ရာကောက်ရဲ့မနှလုံးစင်ရဲ့နာကြီးလုံးကြီးတင်ကာကြီးနော်အာရမဏိကလို့ခေါ်တယ်။အာရမဏိကဆိုတာအာရမဏရှိတယ်ပေါ့အာယုံရှိတယ်။ဟိုအာယုံကိုယူတယ်နော်အေးအဲ့ဒီဘယ်စိတ်ကဘယ်ကိုအာယုံပြုတယ်ဆိုတာကိုခွဲခြားရလိမ့်မယ်နော်ဟိုနောက်တော့ကဝေဒနာဆိုလို့ဝေဒနာ၅ပါးကိုသိပြီတဲ့နောက်စိတ်နဲ့တွားပြီးတော့ဟာရတယ်နော်ဟိတ်၆ပါးသိပြီတဲ့နောက်စိတ်နဲ့တွားဟာရတယ်ထို့အတူပဲဒီမှာလည်းပဲအာယုံ၆ပါးကိုသိပြီတဲ့နောက်စိတ်နဲ့ဟာရတယ်စိတ်နဲ့ဟာတော့ကိုအခုဒါကတင်းကြူကြမ်းမှလာတဲ့အတိုင်းရေးထားတယ်နော်ပြီးတော့မှစိတ်တစ်ခုရုပ်90ဇရာကွက်နဲ့ပြန်ပြီးတော့တွားအောင်မယ်ခံအခုဖတ်လိုက်စမ်းဗားရတော့စက္ခုဝိညာဉ်တွေးပေါ့လေစက္ခုဝိညာဉ်စိတ်နှစ်ခုသည်ဘယ်ကိုအာယုံပြုလဲပိစ္ဆုတ်ပံရူပါယုံကိုအာယုံပြုတယ်စက္ခုဝိညာဉ်ကအတိတ်ရူပါယုံကိုအာယုံမပြုဘူးအနာဂတ်ရူပါယုံကိုအာယုံမပြုဘူးဘာကြောင့်လဲဆိုတော့လက်တွေ့မြင်နေရတဲ့ဟာကိုစက္ခုဝိညာဉ်ကမြင်တာကိုလက်တွေ့ရှိနေတဲ့မျက်မှောက်မှာရှိနေတဲ့အာယုံကိုစက္ခုဝိညာဉ်ကမြင်တာလွန်သွားတဲ့အတိတ်ကြတော့စိတ်နဲ့မနှောဝိညာဉ်နဲ့သိတာနော်အနာဂတ်မရှိသေးတဲ့ဟာဆိုလဲအဲ့ဒီဟိုမနောဝိညာဉ်နဲ့သိတာစက္ခုဝိညာဉ်နဲ့သိတာမဟုတ်ဘူးဒါကြောင့်မို့စက္ခုဝိညာဉ်စိတ်နှစ်ပါးသည်ဘာကိုအာယုံပြုလဲပိစ္ဆုတ်ပံရူပါယုံကိုအာယုံပြုသည်သောတာဝိညာဉ်စိတ်နှစ်ပါးသည်ပိစ္ဆုတ်ပံတတ္ထာယုံကိုအာယုံပြုသည်အခုဦးဇင်းပြောတဲ့စကားကြားနေတယ်အဲ့ဒီကြားတဲ့စိတ်တွေဟာသောတာဝိညာဉ်စိတ်တွေတကယ်ပိစ္ဆုတ်ပံပြောနေတဲ့အတန်ကိုကြားနေတာနော်ဟိုဘက်ကပြောခဲ့တဲ့အတန်ကိုစိတ်ထဲကကြားတယ်ဒါကြတော့သောတာဝိညာဉ်မဟုတ်တော့ဘူးနော်အဲမလို့မလို့တော့မဟုတ်တခြားဟိုဘာလို့ကုသစိတ်ရှိလိမ့်မယ်နော်ပြီးတော့ဘာလို့ဂါဏဝိညာဉ်နှစ်ပါးနဲ့ဂါဏဝိညာဉ်နှစ်ပါးကပိစ္ဆုတ်ပံကန္တာယုံကိုအာယုံပြုတယ်အနှံ့ပေါ့နော်ရေမွေးနံလေးမွေးတယ်နော်ပန်းနံမွေးတယ်သုံးမမကောင်းတဲ့အနှံ့နန်းနေဟုတ်လားအဲ့လိုအနှံ့ချင်ရှားရှိနေတော့မှတွေ့သိရတဲ့စိတ်ကိုကန္နဝိညာဉ်နော်ဒါကြောင့်မို့ကန္နဝိညာဉ်စိတ်ကပိစ္ဆုတ်ပံကန္တာယုံကိုအာယုံပြုတယ်နောက်နှစ်ခုပါတော့စိန်ဝါဝိညာဉ်တစ်ခုဘာကိုအာယုံပြုတော့ပိစ္ဆုတ်ပံရတာယုံကိုအာယုံပြုတယ်နော်ဒါဆိုတစ်ခုစားကြည့်လိုက်စားနော်ကောင်းရင်လည်းကောင်းတယ်မကောင်းရင်လည်းမကောင်းဘူးချိုးရင်ချိုးတယ်နော်ချင်းရင်ချင်းတယ်ဆက်ရင်ဆက်တယ်ပေါ့လက်တွေ့သိသွားတာအဲ့ဒီလက်တွေ့ရှိနေတုန်းကိုသိတဲ့စိတ်သည်ဇိမ်ဝါဝိညာဉ်စိတ်ဒါကြောင့်မို့ဇိမ်ဝါဝိညာဉ်စိတ်ကလက်တွေ့ရှိနေတဲ့ပိစ္ဆုတ်ပံရတာယုံကိုအာယုံပြုတယ်နော်မနေ့ကဆက်ခရာပြန်ပြီးအာယုံပြုရင်ဒီစိတ်မဟုတ်ဘူးနောက်ပါတော့ကာယဝိညာဉ်စိတ်နှစ်ခုနော်ကာယဝိညာဉ်စိတ်နှစ်ခုကဘယ်ကိုအာယုံပြုတော့ပိစ္ဆုတ်ပံဖုတ်ထပ်ပါယုံကိုအာယုံပြုတယ်အခုလက်ရှိတွေ့ထိနေတဲ့အာယုံကိုအာယုံပြုတယ်ပေါ့နော်ဟိုလက်နဲ့စက်ကူနဲ့ထိနေတယ်နော်လက်နဲ့ခဲရံနဲ့ထိနေတယ်ဟုတ်လားခန္ဓာကိုယ်တစ်ခုနဲ့တစ်ခုထိနေတယ်ဟုတ်လားအဲ့ဒီလိုလက်ရှိအတွေ့အထိကိုအာယုံပြုတဲ့စိတ်ကာယဝိညာဉ်စိတ်ဒါကြောင့်မို့စက်ကူဝိညာဉ်သောတာဝိညာဉ်ဂါဏဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်ဤဝိညာဉ်၅ပါးသို့မဟုတ်၁၀ပါးကဘယ်ကိုအာယုံပြုလဲပိစ္ဆုတ်ပံရူပယံသတ္တယံကန္နံရတံဖုတ္တပါယောနော်ဒါကိုအချင်းခေါ်လိုက်တော့ပင်စာယုံလို့ခေါ်တယ်နော်ပင်စာကငါအာယုံကအာယုံဆိုအာယုံ၅ပါးပေါ့ပိစ္ဆုတ်ပံအာယုံ၅ပါးကိုအာယုံပြုတယ်နောက်ပါတော့ဖိုက်ဆန်မနောဋ္ဌ၃ခုဟောမနောဋ္ဌဆိုအတုံ၃လာပြီနော်ဟိုဟိုဘတ်တော်လာမသိဘူးပြောကြတယ်မနောဋ္ဌဆိုတော့နားလည်အောင်လှုပ်ထားကြဟုတ်လားမှတ်မိသေးရဲ့လားမှတ်မိရဲ့အဲနောဋ္ဌ၃ပါးအဲတံပတိဆိုင်တွေးရဲ့အဲပိစ္ဆဒွါရဝိဇ္ဇံရဲ့တံပတိဆိုင်တွေးရဲ့အဲဒီ၃ခုကိုမနောဋ္ဌ
အဲ့ဒီမနောတ္တ၃ခုကလည်းပဲတဲ့ဘယ်ကိုအာရုံပြုတယ်လဲ။အာယုံ၅ပါး။ပိစုံပံအာယုံ၅ပါး။ပိစုံပံပိစာယုံကိုအာယုံပြုတယ်။နော်။ယံခါရူပယုံအာယုံပြုမယ်။ယံခါတတယုံကိုအာယုံပြုမယ်လို့ဒီလိုသွားရမယ်။အာယုံ၅ပါးလို့ပြုတ်ပြီးတပြိုင်တည်းပြုတာမဟုတ်ဘူး။နော်။ဟိုနောင်ဝီထိနဲ့ရှင်ပြီးပြောလာတဲ့ခါကျတော့ပို့ပြီးတော့ထင်ရှားလိမ့်မယ်။နော်။ဒီသင်္ကြန်ကဒီလိုပဲ။အော်ကုံပြီးမှပြန်ပြီးတော့နောက်တစ်ခေါက်ပြန်မှကောင်းကောင်းနားလဲပထမတစ်ခေါက်ကလည်းဒီလိုပဲနားလဲတယ်လို့မလဲလို့နဲ့သွားတာပဲ။ဘာကြောင့်ဆိုတော့မယုံသေးတဲ့ဟာလှန့်လှန့်ပြီးတော့ဟိုပြောပြောနေရတာကိုသိသိနေရတာနော်အဲဒီဝီထီနဲ့သွားတဲ့ခါကျတော့ပို့ပြီးတော့ထင်ရှားလိမ့်ကောင်းပြီအဲ့တော့မနောဓာတ်၃ခုသည်ပိစုတ်ပံအာယုံ၅ပါးကိုအာယုံပြုတယ်နော်မနောဓာတ်၃မှဘယ်ဓာတ်တွေမှဖြစ်တယ်မှတ်မိသေးလားမနောတ္တဟဲ့မလို့ဒီမနောတ္တ၃ခုပြောတယ်ဘယ်ဓာရမှာဖြစ်တော့ဟဲ့ဟုတ်ဟုတ်ပြန်ကြည့်ဟိုလွန်ခဲ့တဲ့ဘက်ကဇရာကွက်ပြန်ကြည့်သားဓာရသင်္ကဇရာကွက်ဒီနေ့ဒီနေ့ပြီးတဲ့ပထမဟာမနောတ္တ၃ခုဟာသံပြေရဏဥပ္ပခာဟင်မဟုတ်တံပတိဆိုင်နှစ်ခုနဲ့ပင်စဓာရဝေဇံဘယ်ဓာရတွေမှာဖြစ်တော့ပိစ္ဆဒ္ဒရဝိဇ္ဇံကသက္ကုဒ္ဒရသောတ္တဒ္ဒရကဏ္ဍဒ္ဒရဇိဝန္ဒ္ဒရကောဟဒ္ဒရမှာပြည့်ဘူးလားတံပရိသံတွေ့ရလဲအဲ့ဒါပဲဒီ၅ဒ္ဒရမှာပဲဖြစ်တယ်ဒီမှာဒီဟိုဗမာလိုဟာကြည့်ရင်လည်းရတယ်ဟုတ်လားဒီမှာဒီပထမဆုံးတွေ့လားဒ္ဒရဥမုတိမဟုတ်ဘူးတရားဒီ၅ခုပြောဒီ၅ခုပိစ္ဆဒ္ဒရဝိဇ္ဇံအဲပိစ္ဆဒ္ဒရဝိဇ္ဇံနဲ့တံပရိသံတွေ့ကိုမနှုတ်တက်လို့ခေါ်တယ်အဲ့ဒီမနောတ္တ၃ခုသည်ဘယ်ဓာရတွေမှာဖြစ်တယ်လဲဆိုရင်ငါးဓာရမှာဖြစ်တယ်ငါးဓာရမှာဖြစ်တယ်ဆိုသဖြင့်ငါးအာယုံကိုအာယုံပြုတယ်ပေါ့ဟုတ်တယ်မလားတဓာရအာယုံတစ်ခုသက္ကုဓာရဆိုရင်ရူပယုံသောတ္တဓာရဆိုရင်တတ္တယုံစသဖြင့်သွားရောဟုတ်ကဲ့လားအေးဒါကြောင့်မို့ပိစ္ဆဓာရဝေဇံတံပတိဆိုင်နှစ်ခုဆိုတဲ့မနောတ္တ၃ခုသည်ဘယ်အာယုံကိုအာယုံပြုတယ်လဲပိစုတ်ပံအာယုံ၅ပါးကိုအာယုံပြုတယ်နော်ဒါကြောင့်မို့သူတို့ကငါးဓာရမှာဖြစ်တယ်လို့ဆိုရတယ်သူတို့ကိုသက္ကုဓာရမှာလည်းဖြစ်တယ်သောတ္တဓာရမှာလည်းဖြစ်တယ်စသဖြင့်သွားရသက္ကုဝိညာဉ်တွေးကတော့သက္ကုဓာရမှာသာဖြစ်တယ်သောတ္တဓာရမှာမဖြစ်ဘူးဟုတ်တယ်မလားအေးကဲနောက်ရှေ့ဆက်သွားလာရဲ့မနောတ္တ၃ခုပြီးတော့ပါရတော့တန်တီရဏစိတ်၃ခုတဲ့ဟာတိတုပ္ပစိတ်တစ်ခုတဲ့နော်ပြီးတော့ကာမောစရဝိပ္ပစိတ်၈ခုအလုံးပေါင်းလိုက်တော့ဘယ်လောက်တော့၁၂ခုဒီ၁၂ပါးသောစိတ်တို့ကဘယ်ကိုအာယုံပြုတဲ့တော့ကာမစိတ်54စေတသိက်52ယုတ်28ကာမတရားကိုအာယုံပြုတယ်နော်အတူကောက်ပြောခြင်းရင်ကာမတရားကိုအာယုံပြုတယ်ဟုတ်ပြီလားကာမတရားကိုအာယုံပြုတဲ့စိတ်ဘယ်လောက်ရှိသလဲဟမ်ဆယ်နှစ်လို့ပြောအောင်နော်အားလုံးပေါ်ရင်မကတည်းကထားပါတော့အေးအဲ့တော့တန်တီရဏစိတ်၃ခုရယ်ဟာတိတုပ္ပစိတ်၁ခုရယ်ကာမောစရဝိပ္ပစိတ်၈ခုရယ်ဒီ၁၂ခုသောစိတ်တို့ကကာမစိတ်54စေတသိက်52ယုတ်28ကိုအာယုံပြုတယ်နောက်တစ်ခုကပါတော့အာဟုသူစိတ်၁၂ညာနဝိပ္ပယုတ်ကာမောစကုသို့၄ခုညာနဝိပ္ပယုတ်ကာမောစရကိရိယာ၄ခုနော်ကာမောစကုသူတွေကညာနဲ့မရှင်တဲ့၄ခုကာမောစကိရိယာတွေကညာနဲ့မရှင်တဲ့၄ခုအဲ့တော့အားလုံးပေါင်းလိုက်ရင်၄၄၁၂၂၀အဲ့ဒီ20သောစိတ်တို့ကဘယ်အာယုန်တွေကိုအာယုန်ပြုနှံတဲ့တော့လောကီစိတ်87စေတသိက်52ယုတ်28ပညာလောကုတ္တရာခြံပြီးအကုန်အာယုန်ပြုတယ်ပေါ့နော်လောကုတ္တရာတော့သူတို့အာယုန်မပြုနှံဘူးဟုတ်လားလောကီတော့ဖြင့်နေကုံအာယုံပြုတ်နိုင်တယ်ဟုတ်ပြီနော်အေးအဲ့ဒါကြောင့်မို့အကုသိုလ်စိတ်ဟာဘယ်ကိုအာယုံပြုတ်တယ်လဲလို့မေးရင်ပဲနော်လောကီတရားတွေအားလုံးအာယုံပြုတ်နိုင်တယ်နော်ဒါကြောင့်မို့အကုသိုလ်ရဲ့နေပေကမလွတ်နိုင်ဘူးလောကီမှာဟုတ်လားလောကဒါကြောင့်မို့လို့လောကုတ္တရာလို့ခေါ်တာလောကုတ္တရာဆိုလောကထဲကထွက်သွားပြီအကုသိုလ်ရဲ့နေကနေပြီးတော့လွန်သွားပြီလို့ဆိုလို့လားနော်အဲ့တော့အကုသိုလ်ကဘလောက်ဟိုနေကျယ်လဲဆိုတာဟုတ်လားကောင်းပြီအဲ့ဒါကလောကီစိတ်87စေတသိက်52ယုတ်28
ပညာနောက်တစ်ခုကပါနော်ညာနာတံပယုတ်ကမ္မောသကုတု၄နော်ခုနညာနာဝိပယုတ်ယူပြီးပြီခုညာနာတံပယုတ်ယူတယ်ညာနာတံပယုတ်ကမ္မောသကုတု၄ကုတုအဘိညာဉ်တေအဘိညာဉ်ဆိုရယ်နားမလဲသိဘူးနော်အဘိညာဉ်ဆိုတာဘာလဲဆိုရင်ပိစမဇံနော်ပင်စမဇံရိုးရိုးမဟုတ်ပဲနဲ့အထူးပွားများအပ်တဲ့ပင်စမဇံကိုအဘိညာဉ်လို့ခေါ်တယ်နော်အဘိညာဉ်အဲ့ဒီအဘိညာဉ်ကကုသိုလ်အဘိညာဉ်ရှိတယ်ကရိယာအဘိညာဉ်ရှိတယ်ရူပါစကုသိုလ်ပင်စမဇံရူပါစကရိယာပင်စမဇံနော်ကုသိုလ်အဘိညာဉ်ဇံနဲ့အဘိညာဉ်နဲ့နည်းနည်းကွာတယ်နော်ဇံဆိုတာကရိုးရိုးအဘိညာဉ်ဆိုတာကအဲ့ဒီပင်စမဇံပဲတိုးတိုးအဲ့ဒီပင်စမဇံကိုအထူးတလဲအားထုတ်ရတယ်နော်အထူးတလဲအားထုတ်တဲ့အတွက်ကြောင့်မို့အဲ့ဒီအဘိညာဉ်ပေါက်သွားပြီအဘိညာဉ်ရသွားပြီဆိုရင်အဲနောက်ဘဝတွေအများကြီးပြန်မြင်နိုင်တာတို့နော်သူတို့ဘာစိတ်သိတာတို့ဟိုးအဝေးကြီးလှမ်းကွဲနေတာတွေဘာတွေပါလှမ်းမြင်နိုင်တာတို့နော်အဝေးကြီးလှမ်းကြားနိုင်တာတို့ဆိုတဲ့ဒီလိုအစွမ်းတတ္တိတွေရတယ်အဲ့ဒီလိုပြီးတော့ကောင်းကင်ပြန်နိုင်တာတို့မြေရှိုးနိုင်တာတို့ဟာအဘိညာဉ်ရမှလုံနိုင်တာဇံရယုံနဲ့မလုံနိုင်ဘူးနော်အခုကလူတွေကဇံပြန်နေဇံပြန်နေနဲ့သုံးတုံနေတော့ကိုဇံရယုံနဲ့ကောင်းကင်ပြန်နိုင်တယ်ထင်နေတယ်နော်ရေပေါ်လမ်းလျှောက်နိုင်တယ်ထင်နေတယ်မဟုတ်ဘူးအဲ့ဒီအဘိညာဉ်ကိုရမှနော်အဘိညာဉ်ဆိုတော့ဗါလဲပင်စမဇံပဲဟုတ်ပြီလားကောင်းပြီအဲ့တော့ညာနာတံပြုကမ္မောသကုတု၄ခုကုသိုလ်အဘိညာဉ်တစ်ခုပေါင်း၅ခုသူတို့ကဘယ်တရားတွေကိုအာရုံပြုနိုင်တယ်လဲစိတ်89 89တွေကဘာနှုတ်ရမလို့အရဟတမဲ့ရယ်အရဟတဖူရယ်ယဟနာနဲ့ဆိုင်တဲ့စိတ်တစ်ခုနှုတ်လိုက်တာနော်အရဟတမဲ့အရဟတဖူကျင်းစိတ်89ခုစေတသိက်52ယုတ်28နိဗ္ဗာန်ပညာဟောသူတို့ကနိဗ္ဗာန်ရောပညာရောအကုန်အာရုံပြုနိုင်တယ်နော်ဆိုတော့မဆိုးဘူးနောက်တစ်ခုอ่ะเนาะญาณตันปยุกามังสะกริยา4ခုเนาะဒီကြတော့ยานันน่ะဆိုင်းလာပြီกริยาอภิญญ์တစ်ခုเนาะกริยาอภิญญ์ဆိုတာဘာတော့รูปวสระปินสมสันกริยาเนาะรูปวสระปินสมสันกริยากริยาอภิญญ์တစ်ခုပြီးတော့ဘာတော့วุฒ္ฐောติวุฒ္ฐောဆိုတာဘာလဲมโนดวาระวิสันเนาะဒီစိတ်6ပါးကဘာကိုအာရုံပြုနိုင်တယ်လဲစိတ်89စိတ်30 52ယုတ်28နိဗ္ဗာန်ပညာအာယုံအားလုံးလို့ဆိုလို့တယ်နော်သူတို့မပြုနိုင်တဲ့အာယုံရဲ့လို့မရှိဘူးတဲ့ညာနာတံပြုကာမောသကရိယာဆိုတော့ယဟန္တာဖရာယဟန္တာတဏ္ဍမှာဖြစ်တဲ့စိတ်နော်ကရိယာအဘိညာဉ်ဆိုတာလည်းပဲဖရာယဟန္တာတဏ္ဍမှာဖြစ်တယ်ဝုတ်ထောဆိုရာအထုရမှာလည်းပဲဒီနေရာမှာမြတ်စွာဘုရားတဏ္ဍမှာဖြစ်တဲ့ဝုတ်ထောစိတ်ကိုယူရနော်မြတ်စွာဘုရားတဏ္ဍမှန်ဖြစ်တဲ့ဝုထောစိတ်ကမှရှိရှိသည်မြတ်အာယုံအာလုံးကိုအာယုံပြုနိုင်တာယဟန္တာတို့ပိစိကဗုဒ္ဓတို့ဆိုရင်မကုံနိုင်သေးဘူးအာယုံအကုန်လုံးကိုအာမပြုနိုင်သေးဘူးနော်ဘာကြောင့်လို့ဆိုတော့မြတ်စွာဘုရားကတပ္ပိညုတဉာဏ်တော်ကိုရတော်မူတယ်ဟုတ်တယ်မလားတပ္ပိညုတဉာဏ်ဆိုတာအကုန်လုံးကိုသိတဲ့ဉာဏ်အဲ့ဒီလိုအကုန်လုံးကိုသိတဲ့ဉာဏ်ကိုရတာဟာမြတ်စွာဘုရားသာရှိတယ်ဒါကြောင့်မို့ဒီမြတ်စွာဖရတဏ္ဍမှာဖြစ်တဲ့ဝုထောစိတ်ကသာအမှန်ကတော့အာယုံအလုံးကိုအာယုံပြုနိုင်တာနော်ဒီယဟန္တာတို့ပိစိကဗုဒ္ဓတို့တဏ္ဍမှာဖြစ်ရင်အလုံးကိုအာယုံမပြုနိုင်သေးဘူးနည်းနည်းကျန်းနေတာရှိလေဦးတော့ဒီနေရာမှာတော့ဒီတရားသဘောပြောတာဆိုတော့အဲ့လိုမခွဲကြတော့ပဲနဲ့နော်ညာနာတံပြုတ်ကာမောသကရိယာစိတ်၄ခုကရိယာအဘိညာဉ်၁ဝုထော၁ဒီ၆ပါးသည်စိတ်အာလုံးစေတသိက်အာလုံးယုတ်အာလုံးနိဗ္ဗာန်ပညာဟာရှိရှိသမျှအာယုံတွေကိုအာယုံပြုနိုင်တယ်အစွမ်းထက်ဆုံးစိတ်တွေပေါ့လေဟုတ်လားကောင်းပြီနောက်ပါတဲ့တော့ဒုတိယနှင့်စတုထအာရူပစိတ်ဒုတိယဆိုတော့ဗာလဲဝိညာဉ်ဉ္စာယတနာစိတ်နော်စတုထဆိုတော့နေဝတင်ညာနာတင်ညာယတနာစိတ်အဲ့ဒီစိတ်တွေကအဲ့ဘာကိုအာယုံပြုတယ်တော့မဟေဂုတ်တရားကိုအာယုံပြုတယ်တဲ့ဒီနေရာမှာမဟေဂုတ်တရားအရာဘာကိုယူရမလဲပထမနှင်းတတ္တိယအရူပစိတ်เนาะဒီစိတ်ပိုင်းပြန်ပြီးတော့တတိယရင်ဒါရှင်းတယ်ဟုတ်လား
ပထမအရူပဝဆရစိတ်ကကောင်းကင်ပညာကိုအာယုံပြုဒုတိယအရူပဝဆစိတ်ကပထမအရူပဝဆစိတ်ကိုအာယုံပြုတယ်တတိယအရူပဝဆစိတ်ကနတ္ထိဘောပညာကိုအာယုံပြုတယ်စတုတ္ထအရူပဝဆစိတ်ကတတိယအရူပဝဆစိတ်ကိုအာယုံပြုဟုတ်တယ်မလားဒါကြောင့်မို့ဒုတိယအရူပဝဆရစိတ်နဲ့စတုတ္ထအရူပဝဆရစိတ်ကဘယ်ကိုအာယုံပြုတယ်လဲမေးရင်မဟေကုတ်တရားကိုအာယုံပြုတယ်ဒါကြောင့်နော်အာကာသနိစ္စယတနာစိတ်နဲ့အာကိဉ္စညာယတနာစိတ်ဆိုမဟေကုတ်တရားတွေပေါ့နော်ဒါကြောင့်မဟေကုတ်တရားကိုအာယုံပြုတယ်ဒါဖြင့်မဟေကုတ်တရားကိုအာယုံပြုတဲ့စိတ်ဘယ်လောက်ရှိသလဲ6ပါးရှိတယ်ပေါ့နော်နောက်တန်းကပါတော့နော်ရူပောစရစိတ်15ခုပထမနှင်းတတိယအရူပောစရစိတ်က6ခုအလုံးပေါင်းလိုက်ရင်ခိုင်းပြန်ပြောကြအောင်ဆိုပါလေရူပဝဆရစိတ်15ခုပထမနှစ်တတိယအရူပဝဆရစိတ်6ခုအလုံးပေါင်း22ခု21ပါးဒီ22ပါးကဘယ်ကိုအာယုံပြုလဲပညာတရားကိုအာယုံပြုတယ်တဲ့နော်ပညာဆိုရမှာပညာပေါင်း28မျိုးရှိတယ်ဒါနောက်ကမ္မထမ်းပိုင်းကျမှာနားလည်လိမ့်မယ်နော်ဒီအခုရရှောက်ပြောနေရှုပ်နေမှာဆိုလို့ဟုတ်လားအဲ့တော့နည်းနည်းလေးတော့ပြောပြမယ်ဆံရအောင်အားထုတ်တဲ့အခါမှာနော်စိတ်ပန်းလုံးလည်းပြောခဲ့သူပဲဒီကမ္မထံအမျိုးမျိုးကိုကြိုက်တဲ့ကမ္မထံကိုအားထုတ်လို့ရတယ်ဟုတ်လားအထူးသဖြင့်တော့ဆံရအောင်ရထံကိုရစေနိုင်တဲ့ကမ္မထံမျိုးပေါ့လေကမ္မထံ40ရှိပြီမယ်လို့40စလုံးကဆံကိုရစေနိုင်တာမဟုတ်ဘူးနော်ဗုဒ္ဓနုတ္တိတို့ဓမ္မနုတ္တိတို့တန်ဃာနုတ္တိတို့စသည်ကဆံမရစေနိုင်ဘူးဟုတ်လားအဲ့တော့ဇံရကျင်တဲ့ဆိုရင်ဇံကိုရစေနိုင်တဲ့ကမ္မထံကိုအားထုတ်ရမယ်ဆိုပါတော့ကတိုင်းရှုတယ်ကတိုင်းအားထုတ်တယ်ဆိုပါတော့ကတိုင်းအားထုတ်တယ်ဆိုတော့ကိုမြေကြီးကတိုင်းလှုပ်ပြီးတော့မြေကြီးအဲ့ဒီကတိုင်းကိုကြည့်ပြီးတော့မြေကြီးနဲ့ဒီလိုပွားများရင်းကနေပြီးတော့အဲ့ဒီကတိုင်းနမိတ်ဟာစိတ်ထဲမှာထင်းလာမယ်မျက်စိမိတ်ကြည့်လိုက်ပြီမယ်လို့စိတ်ထဲမှာမြင်နေမယ်နော်အဲ့ဒီနမိတ်ပုံမှာပဲတစ်ခါထပ်ပြီးတော့ဒီပထဝီပေါ့လေမြေကြီးနဲ့ထပ်ပြီးတော့ပွားများလိုက်တဲ့ခါကျတော့အဲ့ဒီနမိတ်ဟာပိုးပြီးတော့ကြည်လင်တန့်ရှင်းပြီးတော့ဘာခေါ်လဲအယောင်ရှိလာအဲ့ဒီလိုနေရာကနေပြီးတော့စိတ်ဟာငြိမ်ပြီးတော့ဒီနိဝရဏဆိုတဲ့တရားတွေကင်းသွားတဲ့အချိန်မှာပထမဇန်စိတ်ဆိုတာဖြစ်တယ်အဲ့လိုဖြစ်တဲ့ခါကျတော့အဲ့ဒီဇန်စိတ်ကဘယ်ကိုအာရုံပြုတယ်လဲဆိုရင်ခုနကကတိုင်းပညာကိုအာရုံပြုတယ်အဲ့ဒီဟာကပညာဖြစ်သွားပြီပထမမဟုတ်တော့ဘူးစိတ်ထဲမှာဟို conjure လုပ်ပြီးတော့ပေါ်လာတဲ့ဟာမျိုးပေါ်လေနော်စိတ်ထဲမှာပေါ်လာတဲ့အချင်းအရာတန်ထန်ဆိုတော့ဒါပညာအဲ့ဒီကတိုင်းပညာကိုအာယုံပြုအဲ့တော့ရူပဝဆရကုသိုလ်စိတ်ဟာဟိုကုသိုလ်ဖြစ်ပြီးဝိပ္ပဖြစ်ကရိယာဖြစ်ရပါလေနော်ရူပဝဆစိတ်ဟာအဲ့ဒီလိုကတိုင်းပညာရင်လဲအာယုံပြုနော်သို့မဟုတ်အတုပကမ္မထံပွားများလို့ပထမဇန်ရတယ်ဆိုရင်လည်းပဲဒီအတုပခေါင်းကြီးကိုအာယုံပြုတယ်ပေါ့နော်သို့မဟုတ်လို့32ခုတတကိတာလုံးမှာကွာမြားပြီးတော့ပထမဇံရတယ်ဆိုရင်လည်းပဲဒီကိတာလုံးမှာစာရိဟာကိုအာယုံပြုတယ်ပေါ့နော်စသဖြင့်ဒီလိုတွားတယ်ဒါကြောင့်မို့အဲ့ဒီလိုပညာအမျိုးမျိုးကိုအာယုံပြုတယ်သူတို့ကပရမတ်ကိုအာယုံမပြုဘူးဇံစိတ်တရားထို့တူပဲပထမအရူပဝဆရစိတ်ကပဲအာယုံပြုတယ်ကောင်းကင်ပညာကိုအာယုံပြုတယ်တတိယအရူပဝဆရစိတ်ကနတ္ထိဘောပညာကိုအာယုံပြုတယ်မရှိချင်းဆိုလည်းနတ္ထိဘောဆိုလည်းပညာပဲဒါကြောင့်မို့ရူပဝဆရစိတ်15ခုစလုံးနဲ့ပထမအရူပဝဆစိတ်3ခုတတိယအရူပဝဆစိတ်3ခုပေါင်း21ခုကပညာကိုအာယုံပြုတယ်နော်ဒါလောက်ပဲမှတ်ထားအောင်ဟုတ်လားပညာတည်းရဲ့အကျယ်ကဟိုဟာကျမသာကောင်းတယ်ဒီကမ္မထမ်းပန်းရောက်သွားမှာပို့ပြီးတော့ရှင်းလိုက်နော်ဒါမညာအခုတော့ပညာကိုအာယုံပြုတယ်ဒါလောက်ပဲမှတ်ထားနောက်တစ်ခါပါလေလောကုတ္တရာစိတ်ရှိခုသူကပဲအာယုံပြုတယ်တော့နိဗ္ဗာန်ကိုအာယုံပြုတယ်နိဗ္ဗာန်ကိုတိုက်ရိုက်တကယ်အာယုံပြုနိုင်တယ်အဲ့ဒါဒီလောကုတ္တရာစိတ်ရှိပါပဲနော်ဒီကမ္မစကုသိုလ်စိတ်နဲ့အာယုံပြုတယ်ဆိုတာကမှန်းဆပြီးတော့အာယုံပြုတာကောင်းပြီအဲ့တော့ဒါဟာအာယုံနဲ့စိတ်နဲ့နော်တွဲတာပေါ့လေဟုတ်လားအာယုံနဲ့စိတ်နဲ့ကိုဟပ်လိုက်ပြီနော်
အဲ့ဒီတော့ကိုအာယုနေကိုတစ်ခေါက်ပြန်ကြည့်လဲဟမ်ပစ္စုပန်ရူပယုံပစ္စုပန်တတ္တယုံပစ္စုပန်ကန္တယုံပစ္စုပန်ရတ္တယုံပစ္စုပန်ထုတ္တပါယုံပစ္စုပန်အာယုံ၅ပါးနော်အဲ့တော့အဲ့လိုရှိတော့ကိုရူပယုံဆိုတာရုပ်ပဲမဟုတ်ဘူးလားတတ္တယုံဆိုတာရောရုပ်ပဲနော်အဲဟိုရုပ်ဆိုတာဟိုမက်တာပြောတာအင်္ဂလိပ်လိုနော်ကန္နာယုံဆိုတာလည်းပဲရုပ်ပဲရတာယုံဆိုတာလည်းရုပ်ပဲဖုဒ္ဓဘာယုံဆိုတာလည်းပဲရုပ်ပဲနော်အာရမဏသင်္ခါရောက်နေအဲဒီတော့ရုပ်တရားဖြစ်ရင် तू ဟာကာမအာယုံလားမဟဂုအာယုံလားနိဗ္ဗာန်လားရုပ်တရားဟာဘယ်ထဲပါလဲကာမထဲပါတယ်မှတ်ထားတော့သိချာနော်အဲတော့ဟိုတနည်းအားဖြင့်ပြောမယ်ဆိုရင်စက္ကုဝိညာဉ်တွေးသည်ကာမတရားကိုအာယုံပြုတယ်လို့ပြောလို့မရဘူးလားရနော်သောတာဝိညာဉ်တွေကဏဝိညာဉ်တွေဇေဝဝိညာဉ်တွေကာယဝိညာဉ်တွေမနောတ္တသုံးခုကာမတရားကိုအာပြုတယ်လို့ပြောရင်ရတယ်နော်ကောင်းပြီတခါနောက်ပါလဲတန်တိရဏစိတ်သုံးခုရဲ့ဟာတိတုပ္ပစိတ်တစ်ခုရဲ့ကာမဝိပစိတ်ရှိခုရဲ့ဆယ်နှစ်ခုသူကလည်းပဲကာမစိတ်စေတသိက်ရုပ်ဆိုတော့ကာမတရားကိုအာယုံပြုတယ်ပေါ့ဟုတ်ပြီနော်ကောင်းပြီခင်နောက်တစ်ခုကြည့်လဲဆန်းအကုသိုလ်စိတ်၁၂ခုညာနာဝိပယုကာမောသကုသိုလ်စိတ်၄ခုညာနာဝိပယုကာမစာကရိယာစိတ်၄ခုပေါင်း၂၀သူတို့ကပါတော့လောကီစိတ်စေတသိက်ယုတ်ပညာဆိုတော့ကိုကာမတရားလည်းမပါဘူးလားပါတယ်မဟာကုတ်တရားရောပါတယ်နော်လောကုတ္တရာပါသေးလားမပါဘူးဟုတ်လားအဲ့တော့ကာမတရားပါတယ်မဟာကုတ်တရားပါတယ်ဟုတ်တယ်မဟုတ်လားကဲနောက်တစ်ခုကြည့်လိုက်ညာနာတံပြုကာမစာကုသိုလ်စိတ်၄ခုကုသိုလ်အပိညာဉ်တခုကုသိုလ်ပညာဆိုပစ္စမဇံကိုခေါ်တာနော်ကုသိုလ်ပစ္စမဇံကိုခေါ်တာအဲ့ဒီ၅ခုကအရဟတမေအရဟတဖိုလ်ကျင်တဲ့စိတ်ရှိစေခွန်စေတသိက်ယုတ်နိဗ္ဗာန်ပညာဆိုတော့ကာမတရားကိုလည်းအာယုံပြုတယ်မဟဂုတ်တရားကိုလည်းအာယုံပြုတယ်လောကုတ္တရာနိဗ္ဗာန်ကိုလည်းအာယုံပြုတယ်ပညာကိုလည်းအာယုံပြုတယ်ဟုတ်ပြီနော်ခိုင်နောက်အစုကြည့်လိုက်စမ်းညာနတံပြုကာမသာကရိယာစိတ်လေးခုကရိယာပင်ရင်တိဘုံထော1အလုံး6သူတို့ကတော့ရှိသည်မြတ်အာရုံပြုတယ်ရှိသည်မြတ်အာရုံပြုတယ်ဆိုသဖြင့်ကာမမဟဂုတ်နိဗ္ဗာန်ပညာနော်အာလောအာရုံပြုတာကောင်းပြီဒုတိယနဲ့စတုတ္ထအာရုပစိတ်3ခုစီဆိုတော့6ခုဘယ်ကိုအာရုံပြုလဲမဟဂုတ်တရားကိုပဲအာရုံပြုရူပစိတ်15ခုနဲ့ပထမတတိယအာရုပစစိတ်အလုံး21ကပညာကိုအာရုံပြုနော်လောကဓာတ်၈ခုကနိဗ္ဗာန်ကိုအာရုံပြုတယ်ဟုတ်ပြီလားကောင်းပြီနည်းနည်းလေး exercise လုပ်လိုက်ကြအောင်နော်အဲ့တော့အခုအာယုန်ဒီဘက်ကိုကြည့်လိုက်ရင်ဟုတ်လားကာမတရားတက်တဲ့အာယုန်ရှိတယ်နော်ကာမနဲ့မဲ့ကိုရောနေတာရှိတယ်ကာမမဲ့ကိုလောကုတ္တရာနိဗ္ဗာန်ရောနေတာရှိတယ်ဟုတ်ပြီလားအေးအဲ့ဒီတော့ကိုကံမေးမယ်ကာမတရားကိုသာအာယုံပြုတဲ့စိတ်မဲခုတ်ဆိုရင်မလိုချင်မဲခုတ်ပန်းနေမလိုချင်ဘူးလောကုတ္တရာပန်းနေမလိုချင်ဘူးပညာပန်းနေမလိုချင်ဘူးအဲ့တော့ဘယ်လောက်လဲကာမတရားကိုသာအာယုံပြုတဲ့စိတ်10ရဲ3ရဲ12ရဲအားလုံးဘယ်လောက်လဲ25နော်ကာမတရားကိုသာအာယုံပြုတဲ့စိတ်တခြားမပါဘူးဟုတ်ပြီလားကောင်းပြီကာမပြုတော့မဲခုတ်မဟဂုတ်တရားကိုသာအာယုံပြုရစေ။ဟမ်အဲအဟုတ်အောင်မဟဂတ္တဆောင်တွေ့လား။ဘယ်လောက်လဲ6 6ခုပဲရှိတယ်။ဒါမဟဂုတ်တရားတက်တက်ကိုသာအာယုံပြုရစေ6 6ခုပဲရှိတယ်။နော်။နိဗ္ဗာန်တက်တက်ကိုသာအာယုံပြုရစေ8ခုပဲရှိတယ်။ဟုတ်ပြီ။ပညာတက်တက်ကိုသာအာယုံပြုရစေ2020ပါးရှိတယ်ဟုတ်ပြီလားတစ်ခေါက်ပြောင်းအောင်မယ်နော်ကာမတရားတက်တက်ကိုသာအာရုံပြုရစေ25ပါးပါလဲ33 12ဟုတ်ပြီမဟဂုတ်တရားတက်တက်ကိုသာအာရုံပြုရစေ6ပါးနော်ပညာတက်တက်ကိုသာအာရုံပြုရစေ21ပါးနိဗ္ဗာန်တက်တက်ကိုသာအာရုံပြုရစေ10ပါးဒါဖြစ်ရင်ဟို20ရဲ5ရဲ6ရဲဒီ3ခုကနော်
သူကအယောယောအနှုံးနှုံးဖြစ်မှာပေါ့ဟုတ်လားကာမကိုယံခါအောင်ပြုတယ်လို့ဆိုနေတာပေါ့ဟုတ်တယ်မဟုတ်လားနော်မဟက်ကုတ်ကိုယံခါအောင်ပြုတယ်နော်ပြီးတော့အဲ့ဒီမှာဟို9နဲ့6ကနိဗ္ဗာန်ကိုယံခါအောင်ပြုတယ်ဟုတ်တယ်မဟုတ်လားကံကောင်းပြီအဲ့လိုပြန်လို့ကြာကာမတရားကိုယံခါအောင်ပြုတဲ့စိတ်ဟမ်ကာမတရားကိုယံခါဆိုတော့ကာမတရားတက်တက်မဟုတ်ဘူးလို့ဆိုလို့လေနော်ကာမတရားလည်းပါတယ်တခြားဟာတွေလည်းအာယုံပြုတယ်ဟမ်ဟဲ့မာတချောင်းအများကြီးအများကြီးမဟုတ်သေးဘူး20ရင်ဟမ်25ကကာမတက်တက်ကိုအာယုံပြုတာ25နဲ့ဒီရယ်နော်25မထင်းနဲ့တော့သူကကာမနဲ့တခြားဟာပါသူကအာယုံပြုတယ်ကာမတက်တက်ကိုအာယုံပြုတယ်ဆို25အော်ကာမရောတခြားဟာရောအာယုံပြုတယ်ဆိုရင်ဗာလဲအဲဟုတ်တယ်31 20ရယ်5ရယ်6ရယ်နော်ကောင်းပြီမဟဂုတ်တရားတက်တက်ကိုအာယုံပြုတယ်စိတ်6ခုမဟဂုတ်တရားကိုဘာအာယုံပြုတယ်စိတ်2 20ရယ်5ရယ်6ရယ်ဟုတ်တယ်မဟုတ်လား20ထဲမှာမဟဂုတ်တရားပါဘူးလားလောကီစိတ်ရှိစိတ်တိဆိုတော့20ဆိုတာလေ20ကပြုတယ်အာယုံပြုတယ်ဟာဒီထဲမှာနော်လောကီစိတ်တဲ့ပါတာပဲစိတ်89နဲ့လည်းပါတာပဲစိတ်89နဲ့လည်းပါတာပဲဟုတ်တယ်မလားအေးဒါဖြစ်ရင်မဲခုတ်တရားကူပါနော်အာယုံပြုတဲ့စိတ်ဆိုရင်ပါလေ25 6ဟုတ်ပြီကာမမဲခုတ်ပညာကူပါအာယုံပြုတဲ့စိတ်ဒါပဲအဲ25 6ပဲနော်အဲကဲနိဗ္ဗာန်ကိုပါအာယုံနိဗ္ဗာန်ကိုအေကံအရင်နိဗ္ဗာန်ကိုနိဗ္ဗာန်တက်တက်ကိုသာအာယုံပြုရစေရှင်းပါနိဗ္ဗာန်ကိုပါအာယုံပြုရစေအဲဟုတ်ကလားဟမ်အဲ7ပါ20ပါနိုင်သေးရလားမပါနိုင်ဘူးဟုတ်ပြီလားအဲ့တော့ဗာလေ9ရယ်6ရယ်17ပါဟုတ်တယ်မလားဒီ6ကတော့ဖျားမှာသာဖြစ်တာဟုတ်ဘုထောတစ်ခုပဲဘုထောပဲတစ်ခုပဲဖျားမှာဖြစ်ဟုတ်ဘုထောကလည်းမဟုတ်ဘူးတူတူဖျားမှာဖြစ်တယ်ဆိုတာအာယုံကိုအာယုံပြုတယ်ဆိုရင်တော့ဖျားမှာဖြစ်တာပဲဖြစ်ရနော်ကာမညာတမောကာမစကရိယာလည်းဖျားမှာဖြစ်တာပဲကရိယာပညာလည်းမျက်စောဖျားမှာဖြစ်တာအဲ့ဒါမှသာအာယုံအာလုံးကိုအာယုံပြုတယ်ဒီလိုခရင်းကတော့ပြန်နေနေကတော့ဒီ89ဒီပါဒီလိုလောက်ပြီးတော့မမဲရောက်တော့ဘူးမဟုတ်ပြန်နေနေကတော့မဟုတ်ဘုရားအနေနဲ့မြတ်စွာဘုရားရဲ့တန်တန်မှာလည်းပဲလောကီစိတ်တွေဖြစ်တာပဲဖြစ်သေးတာပဲအဲတရားဟောနေတဲ့ခါတို့ဘာလို့ဆိုလောကီစိတ်ပဲလောကီစိတ်နဲ့ဟောတာလောကုတ္တစိတ်နဲ့ဟောတာမဟုတ်မြတ်စွာဘုရားကအာယုံပြုတ်တဲ့ခါကျတော့အကုန်လုံးပေါ့လေအဲဘာမှမကြံအောင်ရှိရှိတမဲ့အာယုံပြုတ်နေတယ်ပြတော့အဲ့ဒီမှာလည်းပဲဒီလိုရှိသေးတယ်အာယုံပြုတ်တဲ့အခါမှာတိတာကိုဆိုလိုတာအမြဲတမ်းတိနေတယ်လို့လည်းမဆိုလိုဘူးအာယုံနဲ့အကုန်လုံးကြီးကိုတခါလဲကြပြိုင်နဲ့နဲ့တိတယ်လို့ဒီလိုလည်းမဆိုလိုဘူးပထမတာသဘောတရားအရာကစိတ်တစ်ခုအာယုံတစ်ခုပဲရှိရမှာဟုတ်တယ်မလားကာမရောမဲကောလောတာအကုန်လုံးပြုံပြီးတော့ဒီစိတ်တစ်ခုတွေကအခုအာလုံးအာယုံပြုတ်တဲ့စိတ်ထဲကညာသမုကာမစကရိယာစိတ်၄ခုရှိတယ်ဟုတ်လားအဲ့ဒီထဲကစိတ်တစ်ခုကခုနကကာမမဲကောလောကုတ္တရာအကုန်လုံးကိုကြပြိုင်နဲ့အာယုံပြုတာမဟုတ်ဘူးအဲတခုစီအဲတပညုတညာဆိုတာလည်းအဲ့ဒါပဲအကုန်လုံးကိုသိနိုင်တဲ့စားအကုန်လုံးကိုအခုတခဏတည်းမှသိနေတာဆိုလိုတာမဟုတ်ဘူးသိကျင်တဲ့အခါမှာသိတာအဲအဲ့လိုသိတဲ့အခါကျတော့အကုန်သိတာဟိုဘာခေါ်မလဲဘယ်လိုမှမကြံဘူးဆိုတော့လေသိကျင်တာအဲ့ဒါလိုဟိုတပြိုင်နက်တော့ခဏမှအားလုံးသိတယ်ဆိုတာမဟုတ်နဲ့ကောင်းပြီအဲ့တော့ကာမဂုဏ်သာအာယုံပြုတာကိုဥစဉ်တို့ဘုန်းကြီးအသုံးနှုံးအဖြစ်ဤကံအာယုံပြုတယ်လို့ခေါ်တယ်။နော်။ကာမလည်းပါတယ်တခြားဟာလည်းပါတယ်အာယုံပြုတာမျိုးကြတော့အနေကံအာယုံပြုတယ်လို့ခေါ်တယ်။ဟုတ်လား။အဲ့ဒါကြောင့်မို့ကာမဧကံကာမအနေကံအဲအဲ့ဒီလိုဥစဉ်တို့သုံးလိုက်မယ်။ဟုတ်လား။ဒါနောက်တစ်ခေါက်ဆိုရင်တော့အဲ့ဒါအကျဲအများကြီးသွားမယ်ဟုတ်လား။ဒီတစ်ခေါက်တော့မသွားသေးဘူး။နိကံကကာမမှလွတ်တယ်ဟိုကာမရောတခြားဟာရောဟုတ်တယ်အဲ့တော့
ကာမဧကံဆိုရင်ကာမကိုဧကံအောင်ပြုတဲ့စိတ်ဘယ်လောက်ရှိလဲ25အနေကံအောင်ပြုတဲ့စိတ်31ဟုတ်လားမဟကုဧကံ6မဟကုအနေကံ31ပညာဧကံ27ဟာပညာအနေကံ31အဲနိဗ္ဗာန်ဧကံ7နိဗ္ဗာန်အနေကံ7အဲ့လိုသားဟုတ်လားအဲဒါကကာမမဟကုနိဗ္ဗာန်ပညာခွဲယုံရှိသေးလားနော်ဒါပိစုတ်ပါအတိတ်နာကခွဲတာယုတ်နံခွဲတာပါလားအများကြီးရှိသေးတယ်နေပဲစီအဲ့ဒါရှုပ်ကုန်လိမ့်မယ်ကောင်းပြီဒါလို့ဆိုရင်အာယုံအာရမဏိကတော်တော်လေးခေါမိလောက်ပြီနော်ခေါမိလောက်ပြီအဲ့တော့ဒါကအခုတင်းကျူကျမ်းမှာပြထားတဲ့အစဉ်အတိုင်းဇယောက်ကကိုရေးထားတာဟုတ်လား Bye go back to the chart နော်အဲ့ဒီ chart ကြည့်ပြီးတော့စိတ်တစ်ခုစီတစ်ခုစီရဲ့အာယုံကိုပြောကြစမ်း Guy ကောင်းပြီအဲ့တော့ပထမအတန်းနော်အာဟုတုစိတ်အကုသိုလ်စိတ်ဘယ်ကိုအာရုံပြုတယ်လဲပြောစမ်း။ဘယ်ကိုအာရုံပြုလဲ။လောကီစိတ်81စေတသိက်52ယုတ်ပညာ။ဆက်လောကုတ္တရာမှာတစ်ပါးအားလုံးပေါ့။နော်။ဟုတ်ပြီ။ gain အဟိစိတ်ထဲသွားလိုက်စမ်း။စကုဝိညာဉ်တွေးဘယ်အာရုံပြုလဲ။စကုဝိညာဉ်တွေးပိစုပန်ယူပါယုံအာရုံပြုတယ်။သောတာဝိညာဉ်တွေသတ္တာယောဟုတ်ပြီခန္ဓာဝိညာဉ်တွေသစ္ဆုပန်ကန္တာယောဇိဝဝိညာဉ်တွေသစ္ဆုပန်ကန္တာယောဟုတ်ပြီကာယဝိညာဉ်တွေသစ္ဆုပန်ပဋ္ဌာပယောသစ္ဆုပန်ဖုဒ္ဓပါယောနော်ကံပြီးတော့ကိုတံပဋိဆိုင်တွေဟုတ်ပြီသစ္ဆုပန်အာယုံ၅ပါးနော်ပြီးတော့ကိုတန်တီရဏနော်တန်တီရဏ3ခုကာမစိတ်54ဟုတ်ပြီကာမစိတ်54စေတသိက်တို့အဲယုတ်28ဟုတ်ပြီလားအဲဒါဖြင့်ဗာကျန်တော့တော့ပင်စတော်ရဝင်စမ်းပင်စတော်ရဝင်စမ်းပဲအောင်ပြုလေဟင်ပင်စအဲပစ္စုပန်အဲမှာဟုတ်ပြီနော်မနောဒရာဝိဇံပဲအာယုံပြုလေနော်နော်မနောဒရာဝိဇံပုံထောဟုတ်လားမနောဒရာဝိဇံပဲအာယုံပြုလေအာယုံအားလုံးပေါ့ဟုတ်ပြီလားနော်အာယုံအားလုံးမနောဒရာဝိဇံဘာလို့မနောဒရာမနောဒရာဝိဇံဆိုတာ ਨੇ ဝုံထောဆိုတာ ਨੇ အတူတူပဲလေနော်နောက်ပါရှိသေးတော့ဟာတိတုပ္ပါဘယ်အာရုံပြုတယ်လဲကာမစိတ်နားတယ်ဒီတိတိနားတယ်ဝိညာဉ်စိတ်ဟုတ်ပြီကာမတရားအာရုံပြုတယ်နော်ကောင်းပြီဘယ်သွားမလဲကာမောစရသောမနစိတ်အဲ24တွေကကုသိုလ်စိတ်10ပါအဲ့ဒီကုသိုလ်စိတ်10ပါတွေကညာနာတံပြုတ်4ပါညာနာဝိပုတ်4ပါခွဲကြစေဟုတ်ပြီလားညာနာတံပြုတ်4ပါဘယ်ဝအာရုံပြုလဲကာမစိတ်10ခုဟင်စိတ်10ခုကာမစိတ်မဟုတ်စိတ်89နော်စေတသိက်52ယုတ်28နိဗ္ဗာန်ပညာရတ္တမတ္တတပူကျင်တာဟုတ်လားကောင်းပြီညာနာကာမစကုသညာနာဝိပုစ္ဆေ4ပါဟင်ညာနာဝိပုစ္ဆေ4ပါထက်ပြန်တဲ့ဟုတ်ပြီအဲ့ဒီဒီကမဟုတ်ဘူးဒီအတီချက်ကြည့်အဲ့အဲ့ဒါကြည့်နော်အဲညာနာဝိပုစ္ဆေ4ပါပြန်ပြောသမ်းပါဦးမဟာကာမစကုသိုလ်ညာနာဝိပုစ္ဆေ4ပါဟုတ်ပြီဟုတ်ပြီလောကီစိတ်စေတသိက်ယုတ်ပညာဟုတ်ပြီကဲမဟာဝိပုစ္ဆေ10ပါကာမစဝိပုစ္ဆေ10ပါပြောင်းပြုတ်ကာမစွာဝိပဿနာ10ပါတွေ့လားပြည့်တဲ့ပါ12ထင်းပေါလား
ဟမ်ဒါကြောင့်မို့ကာမစောဝိပဿနာ၈ပါးပဲအအောင်ပြုလဲကာမစိတ်စေတသိက်ယုတ်ဟုတ်ပြီလားကောင်းပြီခိုင်ကာမစကရိယာစိတ်သွားမယ်ညာဏတန်ပြုတ်စိတ်၄ပါးပဲအအောင်ပြုလဲကာမစကရိယာညာဏတန်ပြုတ်စိတ်၄ပါးအာယုံအားလုံးအာယုံပြုတယ်နော်ကာမကရိယာညာဏဝိပုစ္စေ၄ပါဘယ်အောင်ပြုတော့ညာဏဝိပုကာမသကရိယာစိတ်၄ပါဟင်မဟုတ်မဟုတ်အဲလောကီစိတ်စေတသိက်ယုတ်ပညာဟုတ်ပြီနောက်ဟာလွယ်သွားပြီရူပါစကုသိုလ်စိတ်၅ပါပညာဝိပစိတ်၅ပါပညာကရိယာစိတ်၅ပါပညာဟုတ်ပြီလားကောင်းပြီအာရူပဝဆရစိတ်ပထမစိတ်၃ပါအာဂတနိစ္စယတနစိတ်၃ပါဘယ်အောင်ပြုလို့အာရူပဟမ်ပညာနော်အာရူပဝဆရစိတ်ပထမစိတ်၃ပါပညာအောင်ပြုလေဒုတိယစိတ်၃ပါမဟေကုအာယုံပြုတယ်ဟုတ်ပြီလားအဲတတိယစိတ်၃ပါပညာအာယုံပြုတယ်စတုထစိတ်၃ပါမဟုတ်ကောအာယုံပြုတယ်လောကုတ္တရာစိတ်၈ပါးပြောပြော40ပြောပြောနိဗ္ဗာန်အာယုံပြုတယ်ဟုတ်ပြီလားအဲအဲ့ဒါကိုအဲ့ဒီခုနအဆက်အပြောက်တွေကြည့်ပြီးတော့ပြောနိုင်အောင်ကြိုးစားရမယ်နော်ခိုင်နောက်တစ်ခါလုပ်အောင်မယ်ဟုတ်လားအဲ့အဲ့ချက်တစ်ခုရှင်ထားရင်ရပြီပေါ့နော်ခိုင်ပြန်ပြောသမှာအကုသိုလ်စိတ်12ပါးပဲအာယုံပြုလေ ဟုတ်ပြီ ဟမ်လောကီစိတ်စေတသိက်ယုတ်ပညာဟုတ်ပြီနော်အကုသိုလ်စိတ်12ပါးပြီးတော့ဘာလာမလဲအဲဟုတ်ပြီစကုဝိညာဉ်တွေပိစုပန်ရူပါယောသောတဝိညာဉ်တွေဟုတ်ပြီခန္ဓာဝိညာဉ်တွေစေဝဝิญဉ္ဇတွေစုပ္ပန်ငါးပါးကာယဝิญဉ္ဇတွေစုပ္ပန်ဖတ်တတ်ပါဘူးဟုတ်ပြီတံပဋိဆိုင်းတွေတံပဋိဆိုင်းတွေပိစုပ္ပန်အာယုံ၅ပါးတန်တိရဏစိတ်၃ခုကာမစိတ်စေတသိက်ဟုတ်ပြီနော်ကိုင်းလာခဲ့ပင်စတော်ရာဝေဇံမနောထသုတ်ခုလေးမှာပါသွားပြီကျေစုပါရင်စိတ်ဝင်အာရုံ၅ပါးနော်အဲမနောထရာဝိဇန်စိတ်အားတိတ်အားအာရုံအားလုံးလို့ပြောတာစိတ်ပေါ့နော်ဘာလို့လဲတော့ဝုတ်ထောဟုတ်လားအဲဟာတိတုပ္ပကာမစိတ်အဲ့ဒီစိတ်တိတ်နေလို့မဟုတ်ဟုတ်ပြီကာမတရားပေါ့အိုင်ကာမောသကုသိုလ်စိတ်၈ပါးတဲ့ကညာဏတန်ပြုတ်၄ပါစိတ်89ဟုတ်ပြီညာဏဝိပုစိတ်၄ပါဟုတ်ပြီမဟာဝိပကာမောသဝိပစိတ်၈ပါပြည်လားကာမဝိပဿနာပါဟမ်ကာမစိတ်စေတသိက်ယုတ်အာယုံပြုတယ်ဟုတ်တယ်မဟုတ်လားမာယုဝိပဿနာတွေ့တယ်မဟုတ်လားဟမ်ဆက်နေဆက်နေတယ်မှာကြည့်တန်တိရဏ3သတိတုပ္ပတ်ကာမဝိပဿနာမမြင်ဘူးသူပြည်လားကံကောင်းသောကရိယာညာဏတံပြုတ်၄ပါးလောကီလောကီတဲ့ရှိတယ်ညာဏတံပြုတ်၄ပါးအတံပြုတ်စိတ်ချစ်စက်ခွန်နေဒီတိမာတဲ့အကုန်ပေါ့အာယုံအလုံးပေါ့နော်ကာမသာကရိယာညာဏဝိပုစိတ်၄ပါးလောကီစိတ်စေတသိက်ယုတ်ပညာနော်ပြီးသွားရင်နော်ရူပါသကုသိုလ်၅ပါး
ပညာပဲမျက်စိမိတ်ချပဲရူပသဝိပ္ပ၅ပါးပညာရူပသကရိယာ၅ပါးပညာလာခဲ့အရူပအရူပသပထမစိတ်၃ပါးအာဂတနိစ္စယနစိတ်၃ပါးပညာအဒုတိယစိတ်၃ပါးမဟေကုတတိယစိတ်၃ပါးပညာစတုထစိတ်၃ပါးမဟေကုအာဟောတော်ကြီးနေအလောကုတ္တရစိတ်၈ပါးနိဗ္ဗာန်အဲ့ဒီလိုနားလဲရမှာကြည်ရမှာနော်အဲ့လိုအဲ့ဒီဟိုမူလချတ်ကိုပြန်ပြန်သွားတာကောင်းတယ်အဲ့ဒါမှတကယ်ကြည်တာဒီဇာကွက်ကလေးကြည်နေုံနဲ့ကမကြည်သေးဘူးပြီးတော့ပြီးတယ်ဟုတ်လားရှာတတ်တယ်ပြောတတ်တယ်ဒါဟိုမှတ်မိတော့လှုပ်ပြီးရင်ဟိုဘူးသွားဟိုကနေပြန်ဟပ်ပြီးတော့အဲ့ဒီမှာလေ့ကျင့်ယူအဲ့ဒီဒီ dot တွေကိုကြည့်ကြည့်ပြီးတော့လေ့ကျင့်ရအဲ့လိုဆိုရင်ကြည့်လိုက်ရင်ပဲဟုတ်လားအကုသိုလ်စိတ်12ပါးဆိုတဲ့ဘာအာယုံပြုတယ်လောကီအာယုံပြုတယ်နော်ကာမစကုသိုလ်စိတ်ဆိုညာဏတန်းပြုဆိုရင်ဘာတော့ရစိတ်ရှိစိတ်ခွန်ဟုတ်လားညာဏဝိပြုဆိုရင်လောကီစသည်ဖြင့်ပေါ့လေအဲ့လိုမှတ်မိတော့မြင်တော့အဲ့လိုလေ့ကျင့်ပေးရအောင်အဲ့ဒါကဓာရမှာဖြစ်တဲ့စိတ်နဲ့ပတ်သက်ပြီးတော့ပြောနေတာเนาะအခုဒီစိတ်တွေဟာသက္ကုဝิญญ์တွေးဆိုရင်သက္ကုဓာရမှာဖြစ်တယ်သောတာဝิญญ์တွေးဆိုသောတာဓာရမှာဖြစ်တယ်စသဖြင့်သွားလိုက်တဲ့ခါမှာဓာရမှာဖြစ်တဲ့စိတ်တွေ ਨੇ စိတ်တွေကိုစိတ်တွေရဲ့အာယုံကူကူပြောနေတာဟုတ်လားဒါမှမဟုတ်တချို့စိတ်တွေကဓာရမှာလွတ်တဲ့ခါလွတ်သေးတယ်အမြဲတမ်းလွတ်တဲ့စိတ်လည်းရှိတယ်ရံခါလွတ်တဲ့စိတ်လည်းရှိတယ်ဒါဓာရသင်္ခါတော့ပြောခဲ့ပြီเนาะရံခါလွတ်တဲ့စိတ်ကဘာစိတ်တွေ10ခုရှိတယ်နော်အမြဲတမ်းလွတ်တဲ့စိတ်က9ခုရှိတယ်ဟုတ်လားအဲ့တော့အဲ့ဒီစိတ်တွေဟာဟိုယံခါလွတ်ပြီးတော့ယံခါဖြစ်တဲ့စိတ်တွေနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်နော်အမဟုတ်အကုန်လုံးပေါ့လေဒီဓာရမှာလွတ်တယ်ဆိုတဲ့စိတ်ပေါ့ယံခါလွတ်တယ်လည်းပါတယ်အမြဲတမ်းလွတ်တယ်လည်းပါတယ်ဓာရဝိမုစိတ်အားလုံးဘယ်လောက်ရှိလဲ19ခုရှိတယ်နော်ပရိသန္တိဘွင်သုတိကိစ္စတတ်တဲ့စိတ်မှန်ရင်ဓာရဝိမုစိတ်အဲ့တော့ဓာရမှာဖြစ်တဲ့အခါမှာသူတို့ကအာယုံတစ်မျိုးပြုတယ်ဓာရမှာလွတ်တဲ့အခါမှာသူတို့ကအာယုံတစ်မျိုးပြုတယ်အာယုံတစ်မျိုးဆိုတာအခေါ်ဝေါ်တစ်မျိုးဖြစ်သွားတယ်အဲ့ဒီကြာဒါလေ့လာရလေအောင်မယ်နော်အဲ့ဒါဒီနေ့ညတော့လေ့လာလို့ဖြစ်မှာမဟုတ်သေးဘူးအဲ့ဒါကြားလဲတလခွဲနှစ်လလောက်ကပြတ်ဦးမှာမတတ်နိုင်ဘူးနော်အဲ့တော့အခုဒုတိယချထားဒီနေ့ပြီးတဲ့ဒုတိယစာရွက်ဟာပါနော်အဲဒီနေ့ပြည့်ပထမစာရွက်လို့ပဲဆိုရပါစို့လေနော်ဓာရသင်္ခါဖယ်ထားရတော့ဒီနေ့ပြည့်တဲ့ပထမစာရွက်ကဓာရမှာဖြစ်တဲ့အခါမှာသူတို့ပြုတဲ့အာယုံနော်ဓာရမှာလွတ်တဲ့အခါသို့မဟုတ်ပဋိသင်္ဍိဘဝင်ကိစ္စတက်တဲ့အခါကျတော့သူတို့ရဲ့အာယုံကိုတမျိုးခေါ်တယ်နော်အမှန်ကတော့ဒီအာယုံ6ပါးတော့6ပါးထဲရပဲဒါပေမဲ့လို့သူတို့ကို technical term တမျိုးနဲ့ခေါ်တယ်ကံနဲ့နော်သို့မဟုတ်ကမ္မနမိတ်တဲ့သို့မဟုတ်ဂတိနမိတ်လို့အဲ့ဒီလိုခေါ်ပြီးတော့ဒီပဋိသင်္ဍိဘွင်နေနဲ့လောက်ရလေအောင်မယ်နော်အဲ့ဒါကတော့နည်းနည်းရှုပ်တယ်ရှုပ်တာကဘာကြောင့်လဲဆိုတော့ဝီထိကိုလည်းနားလဲအောင်မှဖြစ်တာနော်ပြီးတော့ဒီဘွားနဲ့ဟိုဘွားကူးတာလည်းနားလဲအောင်မှဖြစ်တာအဲ့ဒါနည်းနည်းရှုပ်တယ်သို့တော့နည်းနည်းလေးဒါလောက်ရလေအောင်မယ်ဆိုတာဒီပတ်တုံးကသိထားရင်နည်းနည်းလေးနှူးပြီးတော့ဖြစ်သွားနော်အဲ့တော့အခုပြောခဲ့တာဒါဒီကဘာရမှာဖြစ်တဲ့အခိုက်မှာသူတို့ပြုတ်တဲ့အာယုံကိုပြောခဲ့တယ်နော်ဆိုပါတော့အခုဒီစိတ်တွေထဲမှာတန်တီနစိတ်၃ခုဆိုပါတော့ဟုတ်တယ်မလားတန်တီနစိတ်၃ခုဟာတန်တီနစိတ်၃ခုထဲကဥပ္ပခာတန်တီန၂ခုဟာပရိသန္တိပွင့်သုတိကိစ္စတက်ကိစ္စလည်းတက်တယ်မဟုတ်လားနော်အဲ့ဒီလိုပရိသန္တိပွင့်သုတိကိစ္စတက်ရင်သူတို့ကဓာရမှာလွတ်သွားပြီနော်မဟာဝိပဿနာ၈ခုဟုတ်လားပရိသန္တိပွင့်သုတိကိစ္စတက်ရင်ဓာရမှာလွတ်သွားပြီနော်မဟာကဝိပဿနာ၉ခုအမြဲတမ်းကိုတခါတည်းဓာရမှာလွတ်နေအေးအဲ့ဒီလိုဓာရမှာလွတ်တဲ့အချိန်ခါမှာသူတို့ဘာတွေကိုအာယုံပြုတ်တယ်လဲအာယုံကတော့ရှိကိုရှိရတယ်နော်ဓာရဝိမုတ်လို့ပြောလိုက်တာနဲ့သူတို့မှာအာယုံမရှိဘူးလို့သူတို့မှတ်ရအောင်အာယုံရှိတယ်အဲ့ဒီအာယုံကြတော့ဘာလို့ခေါ်တယ်လဲကံသို့မဟုတ်ကမ္မနမိတ်သို့မဟုတ်ဂတိနမိတ်လို့အဲ့လိုခေါ်တယ်နော်ဒါနောက်တစ်ရကအဲ့ဒါပြတာဒါကြောင့်ဓာရဝိမုတ်စိတ်တို့ရဲ့အာယုံเนา
လည်းနေစရိုက်တာကတ်သွားတယ်မတန်းနိုင်ဘူးကိုကမဆမ်းမှာကြောက်ပြီးတော့ကတ်ရိုက်တာပြီးတော့နောက်တော့လှုပ်လှုပ်လည်းမဖြစ်တော့ဘူးလေမတန်းနိုင်ဟုတ်လားအဲ့ဒီဓာရဝိမုတ်စိတ်တို့ရဲ့အာယုံကိုတကယ်နားလည်ခြင်းယင်တဲ့မရဏတဏ္ဍနဲ့ပဋိတန်တိဝီထိကိုနားလည်ရမယ်နော်ဝီထိဘက်မှာမရောက်သေးဘူးဘုံဘက်မှာမရောက်သေးဘဲနဲ့ဓာကြီးလိလံနေမှာဆိုအတော်တော့ခက်တယ်ဟုတ်လားအေးဒါမှလို့ဒါနားလည်ရင်ဒီဘဝတစ်ခုနဲ့တစ်ခုကူးတာတွေဘာတွေကူလဲပဲနားလည်သွားမယ်အယူအဆမမှားတော့ဘူးသို့မဟုတ်ရင်အလွဲမှားတယ်အလွန်ပြောမိတတ်တယ်ဒီဒီနေရာမှာနော်ဓဝရမှာလွတ်နေတဲ့အခါမှာဟိုကျင်းချင်းလေးမှတ်ထားကိုဘူးကတော့ဗာလဲဓဝရမှာလွတ်နေတဲ့အခါမှာအဲ့ဒီစိတ်တွေဒီကံဖြစ်စေကာမနမိတ်ဖြစ်စေဂတိနမိတ်ဖြစ်စေဒီသုံးမျိုးတည်းကတစ်မျိုးမျိုးကိုအာယုံပြုတယ်လို့နော်ဒီလိုမှတ်ရအောင်အဲ့တော့ဟိုအောက်မှာရည်ရတဲ့စာလေးပထမဖတ်လိုက်ကြပါပဋိသင်္ဍီဘဝင်သုတိကိစ္စတတ်သောဓဝရဝိမုတ်စိတ်16ပါးသည်တဲ့နော်များသောအားဖြင့်အခြားမဲ့လွန်ခဲ့ပြီးသောဘဝဟောင်းကဒီဘဝမရောက်ခင်ရှင်းနာက immediate past ပေါ့နော်အဲ့ဒီဘဝဟောင်းကသဒ္ဝရိကမရဏတဏ္ဍဇောတိယူပိယတောသဒ္ဝရိကဆိုတာဓဝရ6ပါးမှာဖြစ်တယ်မရဏတဏ္ဍဇောဆိုတာရှိတယ်ဇောဟိုတေဂန်ဒီမှာစောတဲ့ဇောကိုမရဏတဏ္ဍဇောလို့ခေါ်တယ်နော်အဲ့ဒီမရဏတဏ္ဍဇောတိယူပိယတောပိစ္ဆုပန်တော်၎င်းအတိတ်တော်၎င်းဖြစ်သောပိညာဖြစ်သောကံသို့မဟုတ်ကာမနမိတ်သို့မဟုတ်ဂတိနမိတ်